သင်္သာဝင်းကြော်နဲ့နမ်းမွေစံတို့ကိုရုံထုတ်စစ်ဆေးတယ်လို့သိရပါတယ်။တရုတ်ဆောင်သင်္သာဝင်းကြော်နဲ့မော်တယ်နမ်းမွေစံတို့နှစ်ယောက်ကိုစင်နီမာ၁၄ရက်နေ့မနက်ပိုင်းကမရန်ကုန်နဲ့မြောင်းတကောမြို့နယ်တရားရုံးတွေမှာပုံမှ33ကာကြီးနဲ့ရုံထုတ်စစ်ဆေးခဲ့တယ်လို့တရားရုံးနဲ့နှီးစတဲ့အတိုင်းဝမ်းကဆိုပါတယ်။မရန်ကုန်မြို့နယ်တရားရုံးမှာဒီနေ့မနက်ပိုင်းကရုပ်ရှင်နဲ့ဗီဒီယိုတရုတ်ဆောင်သင်္သာဝင်းကြော်ကိုအီလက်ထရောနစ်ဥပဒေပုံမှ33ကာကြီးနဲ့ရုံထုတ်ညှမ်းယူခဲ့တယ်လို့ရှင်းနေတရားကပြောပါတယ်။ တင်ဇာဝန်ကြောင်ရနံမွေဆန်ရောရုံထုတ်စစ်ဆေးတာပါ။နောက်ပဲယုံကြည်နေမှာအင်းစိန်ထောက်မှာပဲစစ်မှာပါ။ခုခကယုံတင်ပြီးတော့တရားဆွဲတာလို့ဆိုပါတယ်။အလားတူမြောက်ဒဂုံမြို့နယ်တရားရုံးမှာလည်းဒီကနေ့မနက်ပိုင်းကမေါ်ရယ်နံမွေဆန်ကို electronic update ပုံမှ33ကားချင်းနဲ့ရုံထုတ်စစ်ဆေးခဲ့တယ်လို့ရှင်းနေကပြောပါတယ်။စစ်ကြောရေးမှစစ်ပြီးလို့ယုံတင်တာဖြစ်မယ်။ပြောရရင်ရမန်လာယူတာပြီးရင်တော့အင်းစိန်ထောက်မှာပဲစစ်မယ်ထင်တယ်လို့ဆိုပါတယ်။တင်ဇာဝန်ကြောင်နဲ့နံမွေဆန်တို့နှစ်ဦးဟာ စစ်ကောင်စီဘက်ကမယဉ်တီတာကြောင့်အခုလိုမျိုးဖန်ဆီးဆစ်ဆေကြတာဖြစ်တဲ့ဆိုပြီးအမှုပညာရှင်တယောက်ကတော့ဆိုပါတယ်တင်းရုံဆောင်တင်ဇာဝွန်ကြုံနဲ့ဆက်စီမော်တယ်နမ်မူဇန်တို့ကိုမြမအမျိုးသမီးများဆောင်ထိန်အပ်တဲ့မြမရင်ချင်းမှုကိုထိခိုက်စေတဲ့လိန်သားပိတ်ထပုံနဲ့ဗီဒီယိုတွေကိုလူမှုကွန်ရက်အိဇန်ထရီးယားမှာအခါချင်းငွေယူဖြန့်ဝေခံမှုနဲ့ပတ်သက်ပြီးတော့ electronic ဥပဒေနဲ့အေးအေးယူခဲ့ပြီးအင်စင်အချင်းထောင်ကိုပိုးဆောင်ခဲ့တာဖြစ်ပါတယ်။တင်ဆောင်ဝဲကြောင်ဟာပြီးခဲ့တဲ့ဇူလိုင်6ရက်ကလည်း SSPB SSA1 High ဌာနကြဘို့တွားပြီးဒေတာဖွံ့ဖြိုးရေးအတွက်ရုတ်တန့်ရယူပြီးအပြတ်မှာဖန်စီထင်းထင်းခံခဲ့ရပါတယ်။လက်တော့တီအောင်ဆွေးနွေးထားတဲ့ electronic စက်သွက်ရေးဥပဒေပုံမှ33ကြာကြီးဟာထောင်ဒဏ်9နှစ်ထိချမှတ်နိုင်ပါတယ်။